Loro ka. Paya ta khin nyam mau do lo kan yan pyo le shi ta. Paya ta khin nyam mau do su de aya di. Satya wala aya khat te lo di atat shin naw bu do paya ta khin ye nyam mau do. Pacha to le po cha wa yin nyam mau do. Kaw ke ni ji satya wala aya khat te lo di paya ye nyam mau. Ari lo paya ta khin nyam mau do ta yut che sha do ni ya di.都够期望过关多年呀的，怕伢子企业面貌都大约提啥多年呀子的？哈利路亚，哈利路亚，这么好这么家咯，怕伢面貌都提啥多年呀的？对咯，那比罗马不只也得打被满咯，哎，把面貌都大约提啥？结束了，干了嘛家咯？你呀，咱把面包都吃下来，啊，抽的钱都够吃蒙古国的。你呀，怕呀，咱把面包都大约吃下来。要不然，咱先搞几杯吧。啊，你喽，啊，你面包都吃嘛，周围吃个哪里吃看嘛？把路的嘞，说喽，有几钱路的，好了喽呀。这那我俩叫你，怕呀，他看下你，啊，别办得了不起。跟人家这那边叫。要说啦，要不啦，得啦，培养不起；不得啦，谁得啦，培养不起；不，没得啦，就得啦，培养不起；不，没呀，过几个来说喽，得呀，有几千的老大哥，几的培养。哈利路亚，培养教练。哎，培养教练嘛，多少钱？啊，得嘞，哦，那多少钱嘛？对呀，得来说喽，单位面积啊，得干嘛？俺家偏对呀。先不言喏，不行。来牛牛呀，你哎，跟那些出的先不言。咱们爱的先不言的，培养那许多的，培养那么多天嘛，表的，让你们嘛，白嘛那天嘛，俺们人多的是。要不然开始搞几杯吧。现在雷公庙都三两天嘛，都还表的。啊，家都哎呀嘛，你呀嘞，你呀嘞，也帮着炒菜。พยายามจะเขียนเองโดยมันเนี่ยคนแต่ยติตายอยู่เกาหลีมาเตรียมตัวตัวเนี่ยมาเนี่ยตัวเฮียป้าเมียแม่สวัสดิ์พยายามจะเขียนเองโดยแต่กระซ้ำเนี่ยมาเนี่ยตัวแต่ยตายอยู่เกาหลีฮาเลลูยาจะน้องเซนซาร์ถ้าวิมินจิลุนยาเชื่อมันเนี่ยมาเชื่อว่าเราพยายามจะยังไม่เอามาละกว่ากูเซนซาร์กว่ากูเซนซาร์大妹，大妹没钱的，阿车都阿些马车，拍牙长嘛，大约表的是了，哈来了呀，拍牙长够蛮多的，蛮厉害的。个不要就表三毛，俺那阿些猪肉没有表三。哎，表，俺那阿些猪肉，还有当面的话，来水到水里，个毛毛的还不如。มาพิจารุอาณาจักรเบียร์ดูกติชาลิจีบีโรมาเลสเวนเดอร์สเปียโรมางานเนี่ยยันตุลาลูกเพียวชิสันเลยเพียวฮาเลลูยาบ้าเจ้าเลยชิมองกูเกิดตัวเนี่ยมาจันมาชิชิเลยล้วนเดอร์ชิชิเลยเอาเงินชิชิเลยช่วยว่าชิชิเลยฮาเลลูยาย่อมจีฉันนั้นลาตัวตัวแต่ละมาทุกแต่เด็กพยาไปเลยสิเด็กทุกแต่เด็กพยาไปเลยสิฉันเอาเช่นนี้กันนี่ยาเราสมยาแต่ฉันเอาวิโนพยาตีเลยติ่งกูอัลลังกามาพิสิเบนเนอัลลัลเนอเจนแล้วมาถูกตัวเขาจีบเองละตีไปเลยฉันเอาย่อมจีเลยทุกที่ฉันอยู่เนี่ยกันนี่ตีเนี่ยแต่ตัดยันตัวยาไปเลยฉันเอาย่อมจีเลยล้วนเดียวฉันอยู่เนี่ยยันตัวยาไปเลยฉันเอาย่อมจีเลยฮาเลลูยาฉันเอาย่อมจีเอาไปแค่สิ่งของที่เป็นบาสอันนี้เราก็เลยยอมจีนได้พัฒนาบีโรมาเดมายาส่วนปัจจุบันสาสาวเทมาเอลิกานาส่วนอันยุตัดแต่ยาวสีเดตุมาไม่มันนั่งยาวสีจะน้องไม่มันนั่งยาวเท่าไรอาจารย์นี่เราเนี่ยเราจุ่มนี่แล้วนะเดนิบีอาลีไม่มันส่วนก็ตัวสีลูกคนสีลูก
တို့တယောက်ကသူကမိမ3ယောက်ရှိတော့သူ့ကိုလေဇီတရီနဲ့နာမည်ပေးကြဇီတရီလို့နာမည်ပေးကြယောချေဘောကမိမိကဇီချေအဲ့တော့မိမ3ယောက်ရှိတဲ့သူကိုတို့ကဇီတရီလို့နာမည်ပြောင်းပေးထားတယ်အဲ့ဒါကိုတယင်းဘုရားနာတရင်ချလိုက်အော်အဲ့ဒီလူရှင်မှာជីတရီရှိတယ်ជីတရီဆိုတော့ तू ကမိမမမတိတနဲ့မမတိ तू တနဲ့လို့ထင်မိလားတခါတဲ့ तू ဝိုင်းတာကြည့်ဟေးထွက်ခဲ့ခမားမှာជីတရီရှိတယ်ဆိုဟုတ်ကဲ့ရှိပါလားဒါဆိုရင်ជីတရီထွက်ခဲ့စမ်းဒါကမရကြီးជីဝိုင်းဒါကជីធូដកតតាជិនោមម៉េងម៉ា3យកឈីលុជីត្រីលុខោចារាតៃយិនហ៊ូណែផ្វេរកោលុភៀនអគុណាលីអេលីកាណាកម៉េងម៉ា2យកឈីម៉េងម៉ា2យកឈីណាអេរីកាបេនីញ៉ាដែរហាណាលុខោរេបេនីញ៉ាម៉ាចារោតាតមីធុនកាដែរហាណាស៊ីម៉ាចារោមិនឈីហ៊ូအဲ့ဒါနဲ့သူခမားအားငယ်ရတယ်မျက်နှာငယ်ရတခါကလေးကျွန်တော်တို့မှလေလူတွေခံစားတဲ့ကောင်းချီးမိတ်လာမရဘူးလူတွေခံစားတဲ့ရာကျွန်တော်တို့မှမရှိဘူးဆိုလို့ရှိရင်လေဘေးပတ်ဝန်းကျင်ကိုယ်အထင်မြင်သေးတယ်နော်ဟာနာလည်းအထင်မြင်သေးချင်းကဲကဲကြည့်စမ်းဘယ်ဘက်တော့သူကဟိုမှာကြည့်ကြစမ်းအမျိုးမကလေးမရတဲ့မဟိမဟာအမျိုးတို့ကိုလေကဲ့ရဲ့ကြတယ်အထင်အမြင်သေးချင်းခံရတဲ့အာနာဒါပဲတရကြတော့သူတို့နေတဲ့မြို့ကယာမမြို့တဲ့ယာမမြို့ကနေပြီးတော့မှရှီလောမြို့အထက်ကိုသွားပြီးတော့မှဖယားနိုင်တစ်နှစ်တစ်ခါရစ်ပူဇော်ကြတယ်ဟာလေလုယာဟာနာလေပါသွားကျွန်တော်ရန်သဘောကြတယ်ရပါကြရှိကောင်းကြည့်ပေးပါစို့เอ้งานนี้แค่แม้งามาตาตะมีมาไม่ศีราสัตว์เจตูมณีตวาดูมณีแค่ตูเลยไล่ตวาดิพญาชีมพุ่ยะไล่ตวาดิพญาปุซอพุ่ยะไล่ตวาดิอย่าไปจะชิกาวจีไปมาสิพญาทะเคก็ชิปุซอพุ่ยะไล่ตวาดิฉันน่ะโคยอกล่ะอามาลีโกโลฉินะอย่าปูซาพุ่ล่ะเราไม่เข้ากูพญาทะเคก็ปูซอพุ่ยอกล่ะဒါနဲ့နှလုံးသားအကျွမ်းမဲ့နဲ့ပူဇော်တော်သူရဲ့အသက်တာမှာလိုအပ်တဲ့အရာဖျားပြည့်စုံပြီလေရှိတယ်ဟာလေလုယာဖျားပြည့်စုံပြီလေရှိတယ်ကနေ့ညသင်ကိုဖျားပြည့်စုံပေးသွားမှာပါစိတ်နှလုံးအကျွမ်းမဲ့လာရောက်ရစ်ပူဇော်တော်ကြောင့်သင်ကိုဖျားကောင်းကြီးပေးသွားလိမ့်မယ်ဖျားပဲဖျားရှင်ကောင်းကြီးပေးပါစေချီတော့အပြင်မှာလဲကဲရဲ့ချင်းခံရတယ်အထင်သေးချင်းခံရတယ်ရှီလောမျိုးရှောက်နေရှောက်တာကိုရစ်ပူဆိုတဲ့နေရာမှာလေသူ့ကိုလည်းပြန်ပြီးတော့ကဲရဲ့ကြတယ်ဗျာကြည့်စမ်းဘမဟာနာအမြုံမဘာမှမရှိတဲ့ဟာကလေးတော်မှမမွေးတဲ့ဟာစကားချင်းနဲ့သူ့ကိုလေအမျိုးမျိုးကဲရဲ့ကြတယ်ရှောက်ချကြတယ်အထင်သေးကြတယ်ဟာနာတိဟာနာဒါနဲ့အဲ့ဒီချိန်မှာဟာနာကဘာလုပ်တယ်လဲဆိုတော့ဖယားနဲ့သူဆူတောင်းတယ်ဟာလေလုယာဖယားဆူတောင်းတယ်သူပြက်တနာဘလောက်တဲ့ကြုံကြုံလူနီးအဖြစ်မဖြစ်ရှင်းမဲ့နဲ့ဖယားနိုင်သူဆူတောင်းတယ်ဘာကြောင့်လဲအသက်ရှင်တော်မူသောဖယားသခင်သည်အရာခတ်သိမ်းကိုပေးပိုင်နိုင်သောဖယားဖြစ်တော်ကြောင့်ရောက်လာတဲ့ရှိကောင်းကြည့်ပေးပါစို့ကျွန်တော်ပြန်ပြောမယ်ကျွန်တော်တို့ယုံကြည်ကူးပွေနေတဲ့ဖခင်သခင်ဟာလေယေရှုခရစ်တော်မှာရွေးနုတ်ကယ်တင်တာကဝိညာဉ်တစ်ခုတည်းမဟုတ်ဘူးခန္ဓာစိတ်ဝိညာဉ်သုံးပါးစလုံးရွေးနုတ်ကယ်တင်ယုံတာမကပဲနဲ့ယေရှုခရစ်တော်မှာအရာခတ်တဲ့ပေးတဲ့ဖခင်ဟာလေလုယာကိုကျွန်တော်ဆက်တင်မောင်ကျောင်းကပြောတယ်ဖခင်ရားတဲ့တာသမီးတွေကိုကောင်းချီးပေးခြင်းလောကကြီးလို့လက်ရှားနေတဲ့ဖခင်လေရတဲ့ဖယားခືထွားပြောရကြတဲ့အကျွတ်ချရအထဘောပချီအဲ့ဒီဖယားရဲ့တာသမီးရောင်းရကြစီကောင်းကြည့်ပေးပါစီကောင်းကြည့်ပေးချင်လို့ခေါ်တာကောင်းကြည့်ပေးချင်လို့ရွှေနှုတ်တာကောင်းကြည့်ပေးချင်လို့သူစီလာစေတာဖယားက
တချင်လို့ဖယားကခေါ်တာတင်ဝမ်းသာဆိုင်ဖယားတခေစီမှာလာတာဝမ်းသာရမှာပေါ့ဝမ်းမြောက်ရမှာပေါ့အမေဆုံးတော့ဖယားရှိမှာရောက်လာကြတာလေဒါကြောင့်တချင်ရှိတယ်ကိုတော်မျက်မှောက်တော်ထဲမှာမျက်မှောက်တော်ထဲမှာမျက်မှောက်တော်ထဲမှာအလုံးစုံပြည့်စုံပြီ Hallelujah Hallelujah ကိုတော်မျက်မှောက်တော်ထဲမှာအရာခတ်သိမ်းပြည့်စုံတယ်အလုံးစုံပြည့်စုံတယ်တင်းကိုရွေးနှုတ်ခဲ့တင်တာလေထာဝရအသက်ပေးရုံတင်မကဘဲနဲ့ကောင်းကြီးမင်္ဂလာမျိုးမျိုးခရစ်တော်နဲ့အရာခတ်သိမ်းသိချင်တော့ကြောင့်ရွေးနှုတ်ခဲ့တင်တာရပါကြရှင်ကောင်းချီးပေးပါစေ။ဟာလေလုယာ။ဝဲမြောက်စမ်းပါ။သင်ဖျားရတာဝဲမြောက်စမ်းပါ။ရီးစားရတာကမဝဲမြောက်ကြတာ။မဝဲမြောက်ဘူးလား။ရီးစားစကားပြည့်ရချင်မဝဲမြောက်ဘူးလား။ဝဲမြောက်တယ်လေ။ကျွန်တော်တတ်တဲ့ခဏတော့မဟုတ်ဘူးနော်ကျွန်တော်ပြောလိုက်။ကျွန်တော်လေ96ခုနှစ်မှာကျွန်တော်ခရစ်တော်ရ။ကျွန်တော်ခရစ်တော်ရတဲ့ညကအမှန်လေဖျားเจ้ามาตั้วပြီးတော့နှုတ်ကပတ်တော့ခရင်ခွတ်သွားတာမဟုတ်ဘူးဖျားเจ้าတက်တဲ့လူတွေကိုနှောက်ရက်ပို့သွားတယ်ငါယုတ်ကောင်းသေးလေငါယုတ်ကောင်းဆယ်လောက်စားလေဒီထဲမှာအများယူချက်ပြီးတော့ခပောင်စားလို့ခေါ်တယ်ပမာလို့ခပောင်စား EFC ဖျားเจ้ามาဆရာ friend ဆိုတဲ့ပုဂ္ဂိုလ်တယောက်ကတရားဟောနေတယ်ကျွန်တော်ကလည်းဝါလေဝါပွင့်နေဟာဘဟုပတ်ဒီဖက်ဒီအပေါက်ရှိတာဟာလေးနဲ့လေကျွန်တော်ကထယံကိုဝါပြီးတော့မှဖွင့်ဖို့ဆိုတော့မဟုတ်ညနာလေးကိုချီဟာကိုအပေါ်အမအရင်ခုံလာတယ်လား။နောက်အဖွေကောက်ခံလာတဲ့ကလေးမလေးရကောင်းမလေးရအဖွေကောက်ခံတာ။ကျွန်တော်ကတည်းကအဖွေကောက်ခံတဲ့ခွက်ကိုလေးကျွန်တော်လူတော့တစ်ချက်ကုံတော့ကြုံအောင်ပေးတော့ပေးတော့မပေးဘူးဒီလိုသွားပေးတော့သွားရှာဖရန့်စ်ကကျွန်တော်မြင်လိုက်တယ်ကတူနောပါတော့လူတော့အဆူရတော့မယ်ဟာခေါ်တော့မသွားလို့မဖြစ်တော့ကျွန်တော်လည်းခက်ကြီးထိုင်ကျွန်တော်အနာမထိုင်တဲ့ကောင်မလေးတွေကလေကျွန်တော်လေအရှင်းနဲ့ဆလိုက်နဲ့ဘာလာလို့လည်းမသိဘူးကျွန်တော်ပြောကဲတင်ချင်းတရားဟောလာတယ်ယေရှုခရစ်တော်ရဲ့ချက်ချင်းနဲ့ကဲတင်ချင်းထဲမှာကြိုအောင်လဲပါပြီးတယ်ဟာလေလုယာဟာလေလုယာဒီအထဲမှာငါလည်းပါတယ်ခရစ်တော်အထဲငါသည်လက်မြောက်တော်သူဖြစ်တယ်ကနေအဲ့ဒီမှာကျွန်တော်အသက်ရပြီးတော့အိမ်ပြန်သွားတယ်အမေကိုကျွန်တော်ပြောတယ်အမေတာခရစ်တော်ရပြီအမေတာခရစ်တော်ရပြီအမေကကြိုးဆိုမလားထင်ရတာတိလားအမေကပါပြောတယ်တိလားဟုတ်ကဲ့ကောင်းပါတယ်ငါပါတခုတော့ရှိတယ်နေ့ငါ3လကြီးအောင်မယ်3လကြီးတော့အထဲမှာအသက်တာခေါင်းလို့ပါတော့နင်ပြောင်းလဲတယ်မကောင်းလို့တော့မပြောင်းလဲကြားတယ်မတငယ်ချင်းညလာသေးတယ်တလားတငယ်ချင်းညချက်ချက်ပဲကျောင်းနင်ပြောင်းလဲသွားပြီဆိုပြောင်းလဲပြီဒါဆိုရင်လည်းနောက်ဆက်ပွဲလုပ်ရအောင်တာဘာနဲ့လုံးမှာလဲငါတို့ခေါင်းထိတ်ပြီးတော့မှတက်တက်ပြီးတော့မှလုပ်ရအောင်ကျွန်တော်ပြောတယ်ခရစ်တော်ရပြီဖြစ်တော့ကြောင့်ကျွန်တော်မတော့ရေတော့Hallelujah. တကယ်ချစ်တယ်ကြောက်တယ်။အေးကြည့်နေပဲကြည့်နေပဲကြည့်နေပဲ။ကျွန်တော်တို့ပြောတယ်ကြီးခရစ်တော်ရပြီကြီး။ရောက်တဲ့ချက်ရှိကောင်းကြီးပေးပါစေ။အဲ့ဒီတော့အဓိကတဲ့ကျွန်တော်ပြောချင်တယ်။အခုကျွန်တော်ရဲ့အမျိုးသမီးရလေသူ့နာမည်က Daily ရွှေလို့ခေါ်တယ်။ဒါပေမဲ့ Lily လို့ခေါ်ကြတယ်။တခုရှိတာက Lily ဆိုတာကတယုတ်ဘန်း Lily ဆိုတဲ့နာမည်တည်းအကုန်လုံးစပြီ။တော်မလေးတကယ်ဆာလီလီပိုင်ဆာဒီနာမယ်အဲ့ကျွန်တော်ရက်ကွက်မှာသူကလေဘောလုံးကမနံပါတ်၄နောက်တန်းဘူးသူကလေယောက်ျားလေးနဲ့တူတော့အိမ်ကိုလာတယ်ကျွန်တော်ရဲ့ညီမအလက်မနဲ့သူနဲ့ခင်တယ်ဟဲ့လီလီငါတို့အိမ်မလာနဲ့နင်းလေယောက်ျားလေးသူကထွားကျွန်တော်သူသူအဲ့ဒီတော့ခုနကရှက်တန်းလေးပဲရှိသေးတယ်သူတေဆုံးတော့သူခမရရန်ကုန်မှာကြောင်းတော့တက်တယ်၈တန်း၉ရက်၁၀ရက်တော့တက်ပြီးတော့မှပြန်လာတယ်ပြန်လာတော့သူကပခုတ်ခုမှာသူ့တငယ်ချင်းတို့မေးတယ်ဟဲ့မသူပြချင်းနေဘယ်လိုလဲဟဲ့ကျောင်းစီတည့်ရဲ့ကျောင်းစီတော့တည်လာအတည်လေဘိုးရှက်တမဟန်တည်
ပြောင်းလဲသွားပြီကျွန်တော်အမျိုးသမီးပေါ့နော်အဲ့ဒီတော့ကျွန်တော်အမျိုးသမီးမဟုတ်သေးဘူးနော်ဘာပြောလဲဒီလားမယုံဘူးတဲ့တုံးငယ်ချက်စီတုံးငယ်ချက်ကနေယုံယုံမယုံယုံပြောင်းလဲသွားဟာလေလုယာအဲ့ဒါနဲ့ကျွန်တော်ကလေထူးခြားတာကကျွန်တော်ခက်တော်လဲရလဲရခေါ်ဒီလောက်ကောင်းတဲ့ကေတီချင်းတရားလူတိုင်းရပါစေတွေ့တည်းမြင်တည်းကျွန်တော်တတ်သိခံတယ်ကျွန်တော်တတ်သိခံစမန်တော့ကေတီချင်းရတော့သူဟာလေတတ်သိမခံတယ်မနေနိုင်ဘူးအဲ့ဒါမှကြက်ရှိကောင်းကြည့်ပေးပါစေဟာလေလုယာဘူချစ်မောဆိုတဲ့အရက်ဆိုင်တစ်ခုမှကျွန်တော်ကျန်းစာတင်တယ်ကျွန်တော်ရဲ့အမျိုးသမီးအခုကတော့အမျိုးသမီးပေါ့နော်သူရောက်တဲ့ညเออนี่โนโจเอาเปียงไล่ไปสงงาไม่ยอมกูเลยบาเลยฉิเปหายาล่ะตุ๋นแหย่ยอมไม่ฉิหรอกกูติล่ะตะแกไดยานาผิดตัวล่ะฉันโดนแล้วจ้างซาตินยีเนี่ยชิงคงเลยชิงคงฉันโดนจ้างซาตินเนาะดิฉันโดนอ่ะฮาเลลูยาอะเจรันပြောတော့ดิฮาเลลูยาပြောတော့ยูรีปะเสกกูฉิดิตุ๋นญาดิอาเมนบะหลอกเดทูทูลิลีอาเมนมะทูมะฉิฉันโดนฮาเลลูยาအဲ့ဒါအေးမအတလဲကြည့်ပြီဘိုင်းမမရှူလဲမဖြစ်တော့ဘူးဒီကောင်မလေးတော့ဆိုပြီးတော့မှလေသူ့အိမ်မှာသွားလဲတော့သွားလဲတော့အဲ့ဒီတော့ဖာမန်ပါတချင်းရှိတယ်လေဟူနောင်းတန်ဆုံလို့ဆိုတော့ကျွန်တော်အာရပါရဆိုတော့လေသူ့အရင်မပြောပဲနဲ့သူ့အမေကြီးပြောသွားတာကျေးဇူးတော်တခုကလေသူ့အမေနားလေးအဲ့ကျွန်တော်ကြည့်ကျေးဇူးတော်ကျွန်တော်လည်းကျေးဇူးတော်ကျွန်တော်လည်းပဲအေးစိမ့်ပဲပြောင်းလဲတိုင်းမပြောင်းလဲနဲ့အမလေးဆိုလို့တချက်ဆိုပေးလိုက်တာကျွန်တော်ရောက်ခမတက်လာပြီးတော့မှကြကြောနင်းဆိုရကလာဆောင်မဟုတ်ဘူးလားပြန်လာဆောင်လေပြောင်းလဲတိုင်းမပြောင်းလဲနဲ့ဆိုတာကကိုတော့ကျွန်တော်ဘယ်အချိန်မှပဲပြောင်းလဲပြောင်းလဲကိုတော့ဟာမပြောင်းလဲဘူးဆိုတဲ့သဘောအော်ဆိုလိုက်ဆိုလိုက်ဆိုလိုက်ကျေးဇူးတော်ကြောင့်နားလေရာနဲ့ကျွန်တော်အခုခက်လေတားကောင်းတယ်နော် Facebook နဲ့လေတင်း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 လောလိုက်နေပြီအဲ့တော့ကျွန်တော်စာရေးတယ်ညစာရေးတယ်အစိမပြူပြန်ဖြေတယ်ပြန်ရေးတယ်အဲ့တော့စာနဲ့အများရပြီတော့တရကြတော့ကျွန်တော်ကိုချိန်တယ်အခုဘတ်တပီတက်နစ်ကွန်းမှာဘတ်တပီတက်နစ်ကွန်းမှာညရှင်းနိုင်လာခဲ့မှာအဖြေပေးတယ်ဟာမကူချစ်တယ်လို့ပြောမလားမချစ်ဘူးလို့ပြောမလားလေးနိုင်လောက်ထူတော့ကျွန်တော်ရေချူရေချူအဲ့တော့ကျွန်တော်ဝက်ချန်ဒီတန်ခါနေဖုံးဩဘောကိုစဉ်းစားမိရဲ့တီလားအအေဂျီရလဲနှစ်ထဲဘောင်ဘီရလဲနှစ်ထဲပစိုးလဲနှစ်ထဲပစိုးဝက်လိုက်အေဂျီဝက်လိုက်ဘောင်ဘီဝက်လိုက်အမေရနေမိတော့မှဂျူအောင်နေမှာချစ်တာဘွားရောအေးစင်တော့ပြင်းနေတယ်မော်လားမြတ်ပေါ့ဟာရနာဘယ်ဘွားလားချိန်တာ၈နာရီချိုးတာက၄နာရီထိုင်နေနာရီကြီးတဲ့နာရီနေလိုက်တာ၆နာရီတခါရေးတဲ့ချိုးတဲ့ကျွန်တော်လည်းတက်နစ်ဘောကိုတက်သွားအဲ့ဒီကတော့လည်းတက်ပြီးလဲမဝဲနိုင်ဟိုအမောင်ထဲမှာလေအဲ့ဒီတက်နစ်ဘောမှာကျွန်တော်ရဲ့တည်းရေးစားလေးကထိုင်နေရှင်းခုံးတယ်တနာရီပိုင်း60ဒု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 အဘူချစ်တယ်နော်ကျွန်တော်လည်းအာရပါရဟာလေလုယာတခါတည်းခုံတာလေပြန်အကြမှာချစ်တော့နဲ့မကြားပဲနဲ့လေမျက်ပင်မှာချော်သွားတော့ရှာချော်သွားတာဒါလေအရသာရှိတာပဲကြီးစားကြီးစားစီကအထင်ရတော့မှအဲ့လောက်ဝမ်းမြောက်ရင်တင်းနဲ့ဖိုင်တင်းနဲ့ကျွန်တော်ကိုဖျားခေါ်တာလေทาวเวอร์อะเตเปยอกินมะคะเดเนก้องจีเปชโลยื้นนกแกเดเนพะยาฮาเลลูยาอะเซนเดเลคุรุช
吃不了。呀，哈利路亚，当你追求那个的，你都哈利路亚，哈利路亚，哈利路亚。这老天爷，没比主教多，比主菩萨。哈利路亚，来说呀，没比主教多。အချို့ကလေအဲ့ဒီအချို့ကနားမလည်လို့အဲ့ဒီအချို့ကမမိလို့ခရီးကောင်းကြီးမခံစားမကောင်းကြီးမခံစားခဲ့အချို့ကနားလေပါစေအချို့ကမိပါစေဟာလေလုယာကျွန်တော်တို့ယွာသားတယောက်ရှိတယ်မင်းတက်မနေတော့တင်းဝါဆိုတော့စာတိလာမသိဘူးတင်းဝါကောင်းရင်းချက်တော့ anybody ဒါအချက်ပေါ့ဒါသူကလေမင်းတက်မစိမ့်ပါဘူးအခွင့်နွားပြီးတော့စားဖို့သူမသိဘူးကဲခွာပေါ့ကျွန်တော်ယူရတာသူကဘာလုပ်တယ်လဲဆိုတော့လေတင်းကွာကိုလေအခွင့်နွားပြီးစားလိုက်ပါလားသူမစားဘူးလက်ညိုးနေလေကလို့ပြီးတော့စားတော့လက်ညိုးကမမီတော့ဘူးအကျွတ်ဖက်ရုပ်ချောင်းကြီးယူပြီးတော့ပါလေရုပ်ချောင်းနဲ့ခွန်နေပေါ့ကစားနေအမျိုးသမီးတက်ပါဟဲ့ဘာလုပ်လာလဲကျွန်တော်တင်းဝါစားနေတာငါမောင်တင်းဝါဆိုတာအဲ့လိုမစားဘူးတင်းစန်းတခါတည်းလူဝပြေးလိုက်တာလူဝပြေးတော့အဲ့တူဝယူပေါ်အီအလောဆိုပြီးတော့မလေးမစားတော့ပဲတခါတည်းကင်ပေါက်လိုက်ကျွန်တော်ယူရတာတယောက်ရှိသေးတယ်ကျွန်တော်ယူရတာပလဲဝဖက်သွားပြီးတော့မှာပလဲဝမခယူဟင်းပေါ်တယ်လေခယူချက်ပေးကြခယူချက်ပေးကြတော့ဘလဝသားရခယူကိုလေစုတ်တော့သူအစားထွက်သွားပြီကျွန်တော်ယောသားလေးသူခယူကိုမစုတ်တတ်ဘူးထမင်းစားတယ်ဒီဖက်ကင်ထားတယ်ထမင်းစားတယ်နည်းနည်းရက်တယ်ဟင်းရီတောက်တယ်ထမင်းနဲ့ပကံကုန်သွားသည်ခယူကဆံကထွက်မလာသည်ထမင်းစားလဲစားပြီးကိုချောင်းကိုသွားပြီးတော့မလေးကြောက်ခဲနဲ့ထုပြီးတော့မှအဆန်စားတာကြောက်ရအောင်မတည်သူမတည်သူကြော်သွားတည်သူတည်သူဖော်သာဖယားတက်နိုင်သောကြောင့်ဖယားကိုပြောဖယားနဲ့ဆုတောင်းဖယားနဲ့အော်ဟင်ဟာလေလုယာယုံကြည်ခြင်း၌ဆုတောင်းကြောက်ကြော်ရအောင်ယုံကြည်ခြင်းမရှိလေဖယားခင်ဤဖယားခင်ဤစိတ်တော်နဲ့စိတ်တော်နဲ့မတွေ့နာเอซูดาวเนชัยมาเลยอังกฤษสกาแท้ราไม่แท้ราอะเยมจีบะมาสกาแท้ราไม่แท้ราอะเยมจีเชดลาตุดลาอะเยมจียงจีเชนอะเยจีดาฮาเลลูยาปาสตาตะยอกวาลีลูนาตะยอกสุดาวปิปาสตาตะยอกลูนาสุดาวปิพยาทะคินกะบาอูจันมาเบลูทะเมียวกาจันมาเบลูโจเลียจันมาเบลูพยาโกจันสาจันติปิโจฮันเทมาเบลูญาติเทมาเบลูပြောเสียမရှိတော့ဘုရားခင်ဂျပန်နိုင်ငံမှာเบลูကိုရီးယားနိုင်ငံမှာเบลูယေရှုနာမနဲ့ဆုတောင်းပါ၏ပြောလဲပြောကိုလူနာကတည်နေဆုတောင်းရှေလို့တည်နေသူကပြန်မြင်လိုက်တယ်ဟာဘယ်ချိန်တည်လာလဲဆရာဆရာဆုတောင်းလို့လေဂျပန်နဲ့ကိုရီးယားနဲ့ဆက်ရောက်လို့ရှိမှတည်သွားပြီလုံးကြီးချင်းမဲ့လို့ဟာလေလုယာဟာဒါဒီလို့ဆိုတော့လေကိုတော့ကျမကိုတားပေးမယ်ဆိုလို့ရှိရင်ဆက်ပြင်းမရိုက်ခဲ့နဲ့ကိုတော့ရဲ့အစေခန့်ကျွန်းအနေနဲ့တတလုံးငားပါမယ်အဲ့ဒီဆုတောင်းခြင်းကျွန်တော်အရင်သဘောချတာဖယားခင်ကောင်းကြီးပေးမယ်ဆိုလို့ရှိရင်ဒီကောင်းကြီးမလာသည်ဖယားအတွက်လည်းဖြစ်ပါစေဘာကြောင့်လဲခတ်သိတော့အရာတို့ဒီကိုတော့အထဲက၎င်းကိုတော့အဖြစ်၎င်းကိုတော့အဖို့လို့မှဖြစ်ကြ၏ကြည့်ဟာလာကလေးစတော့ကြည့်တော့ချက်ကောင်းကြည့်ပေးပါစီအဲ့ဒီရှီလိုမျိုးမှလေတဲတော်နာမှာရစ်ပရောဟိတ်တယောက်ရှိတယ်တဲတော်ဆောက်တဲတော်အမှုကိုဆောက်ရရစ်ပရောရှိတယ်သူနာမည်ကအဲလီဟဲ့ဟာလာဒီမှာဖြစ်နေတယ်ပါကြောင့်လည်းဒီလား
ခါနာဆူတောင်းတာလေပတ်ဆက်မလှုပ်ဘူးနှလုံးသားထဲကခြေခွဲစွာတောင်းတယ်တခါတလေယုံကြည်သူကြီးပတ်ဆက်တာလှုပ်တာနှလုံးသားမပါပတ်ဆက်တာဘရဘရဘရရှောင်းလို့ရလားနှလုံးသားမပါဘူးပတ်ဆက်နဲ့ဆူတောင်းခြင်းထက်နှလုံးသားထဲကဆူတောင်းမှာဟာလေလုယာအဲ့တခါတလေကောင်းတော့ရဖြစ်တယ်ဘုရားရှင်နေစပြည့်များမူးနေသလားနေမူးများမူးနေသလားတောက်လဲမတောက်ဘူးမူးလဲမမူးဘူးဒီချိန်ကတောက်မဲ့ချိန်လဲမဟုတ်ဘူးဖယားတခေရှိပါငါနှလုံးသားငါတွန့်လောင်းနေတာရမယ့်ချက်ရှိကောင်းခြင်းပေးပါစေဟာလေလုယာအဲ့ဒီကပြောတယ်ဟာနာနေရဲ့ဆုတောင်းခြင်းကိုဣသရေလဖယားတခေကကောင်းခြင်းပေးပါစေညီဝတ်စွာသွားဒီနေ့မနေ့ကျွန်တော်ပြောပြီးပြီ။ဖယားတခင်စီကအဖြေလဲရလဲရကောဟာနာဒီမျက်နာပြောင်းလဲသွားတယ်။စိတ်ရှင်လန်းချင်းဝမ်းမြောက်ချင်းရှိသွားတယ်။ဖယားလည်းကြားရှိကောင်းကြည့်ပေးပါစေ။ရေပူစော်ပြီးမတို့ရောက်လာတယ်။ယာမမျိုးရောက်လာတော့ရောက်တဲ့ညမှာတဲ့အဲလီကာနာနဲ့အတူအိတ်ကြတယ်ကျွန်တော်ပြန်ပြောမယ်။ဒီထဲမှာသာသမီမရနိုင်သေးတော့သူများရှိမယ်ဆိုလို့ရှိရင်လေကဒင်ပေါ်မတက်ခင်ယေရှုစုတာကမန်ကရမတက်ကမန်ကရမတက်စိတ်တိတ်မမြန် Yes Hallelujah ကျွန်တော်ပြီးခဲ့တဲ့တော့ကစာဘူကိုရောက်သွားတယ်ဆဆွေလူဆိုတာရှိတယ်သူမှလေသမီ9ယောက်ရှိတယ်ตาမမွေးသေးကျွန်တော်ရောက်တော့ဆရာပါအေးဖနူလုံးတပစရိကနိုင်ဟာဖပကနိုင်ခလုံးထရခတံပြာကျွန်တော်ပြောတယ်ဆဆွေနူကဒင်ပေါ်မတက်ခင်မှာစတောင်းချလေကျွန်တော်ပြောဆရာဇိတ်တင်နတ်ထာချုကန်ချမ်းမတ်လာဘလူလုံးစတောင်းအားမလဲဆရာကဒင်ပေါ်တက်ခနိဆရာတော့ကိုစတောင်းလို့လားကျွန်တော်ပြောတယ်ကျွန်တော်တို့ကတောင်းနေပေါ့နှစ်ပြီးချင်လားမလိမ်ဘူးတကယ်တောင်းလားကျဆေးပါရဲ့ပြောကျမရဲ့အတိတ်ကောင်းချီးပေးပါသူ့ရဲ့အတိတ်ကိုကျွန်တော်ကောင်းချီးပေးတယ်အဲ့ဒါနဲ့ဆရာကြီးနာမည်လေးထားပေးပါဆိုတော့ကျွန်တော်ကဗန်ဒရိုလီယန်ဆိုပြီးတော့မစင်စားတဲ့ဥစ္စာလေခဏတစ်ချက်ပေါ်လာလို့ဆိုပေးလိုက်တယ်တနည်းနေလဲနေကိုကျွန်တော်တို့ဖုံးစက်တယ်ဆရာตาလေးမွေးတယ်ဆရာဆုတောင်းပေးတဲ့ဒါตาလေးမွေးတယ်ဖယားတက်နေတယ်ဟာလေလုယာကြံကြောချီအောင်ဒုမတက်နိုင်သောအရာဘုရားသခင်ဘုရားသခင်တက်နိုင်တော်မူ၏ဘုရားသခင်မတက်နိုင်သောအရာမတက်နိုင်သောအရာတစ်ဆုံးတစ်ခုများတစ်ဆုံးတစ်ခုများမရှိဘုရားတက်နိုင်တယ်ဟာလေလုယာလက်လက်ကိုဒီကလေးချီးမောရအောင်ရဟာလေလုယာတုံးကျတဲ့ကြွကြော်ရပတိနေတော့ဟာလေလုယာဟာဟာလေလုယာကြားရတော့နေစီလာတဲ့အချိန်ခါမှာတာလီမွေးလာတော့အဲ့ဒီနာမည်ဘယ်လိုပေးတယ်လဲဆိုတော့ရှမွေလာဆေမွတ်ဘုရားမစီကြည့်ရတဲ့ရှောင်းကြည့်ပေးပါစို့အဲ့ဒါနဲ့ခဏနေကြတော့သူ့ရဲ့အမျိုးသားအဲ့ဒီကာဏနေပြီးတော့မှရှီလိုမျိုးကိုပြတ်သွားမယ်လို့တော့ဟာနာပြောတယ်ကဲနေမတော်လိုက်အောင်ကလေးအရန်ငယ်သေးတယ်နှုတ်ကွာပြီးမှလည်းငါတို့နှုတ်ကွာပြီးမှငါတို့လိုက်မယ်ကြည့်တော့ရှာမွေလာလေးက3နှစ်ပြည့်တယ်နှုတ်ကွာပြီးမတိလေးဖြစ်ပါ့မတိချာသုံးရှိအဲ့ဒါနဲ့ तू ကသူ့ဆုတောင်းခဲ့တဲ့နေရာကိုသွားတော့လက်ချီတက်တက်မသွားပဲနဲ့ဘာယူသွားတယ်လဲဆိုလို့ရှင်နွားလည်းယူသွားတယ်စပ်တည်လည်းယူသွားတယ်သားစရာယူသွားတယ်ဟာလေလုယာဖယားစီလာတဲ့အချိန်ခါမှာလေလက်ချီတက်တက်မလာနဲ့လက်ချီတက်တက်မလာနဲ့ဖယားကိုကနေပေးဖို့ရန်ပစ္စည်းတစ်ခုတော့ယူဆောင်တာပါအဲ့ဒီအသက်ကဖယားလို့ခြင်းနေလဲဆိုရအောင်စွကျက်တော်သူသည်စွကျက်တော်သူသည်ကျွေးဝါလိုက်ပြီဖယားကိုပေးတတ်သောနှလုံးသားရဲ့အသက်ကမှာဖယားကောင်းကြီးရှိနေတညနေတော့
မင်းတက်အချီအသိတော်အနေပြီးဆရာလာပါတရားတော်ဟောပေးပါပွဲတော်လာပြီးပါကျွန်တော်သွားတယ်ကျွန်တော်အသိတော်ထဲကအောင်လေးတယောက်ကလိုက်လာတယ်ကျွန်တော်သွားတယ်သွားတော့ကျွန်တော်တက်စီငားတယ်ဘုရားကြောင့်ရောက်သွားတယ်ဖယားဝပြုတ်ကြတော့လေသူတို့အရှူဝေကောက်ခလာလောက်ဆဲခီပဲလူတို့ခလာအဲ့ဒါနဲ့ကျွန်တော်လေအဲ့ကိုချိလိုက်တော့ကျွန်တော်ရဲ့အဲ့ထဲမှာလေရင်ကစ်တစ်ချက်တည်းမရှိတော့ဘူးငါးချက်တည်းမရှိတော့ဘူးတရားတည်းရှိတရားတည်းရှိအဲ့ဒါနဲ့ကျွန်တော်စဉ်းစားတရားကိုပေးရင်ကောင်းမလားမပေးရင်ကောင်းမလားတရားကိုပေးပြီးတော့မှ69ချက်တည်းယူရင်ကောင်းမလားကျွန်တော်စဉ်းစားကောကိုပြန်စင်ချင်ပြီ။ဘောပလင်ပေါ်မှာပေးကြ။ပေးတဲ့သူကောင်းကြီးခံစားမယ်လို့ငါကိုယ်တိုင်ပြောတာ။ငါကိုယ်တိုင်လက်တွေ့လုပ်ရတော့မယ်။ဟာလေလုယာ။အေးမြန်မာပြည်မှာပို့ဖို့ဆိုလို့ရှိရင်လည်းပဲပတ်စံကတိတ်ရှိတာမဟုတ်။ဒါပေမဲ့ကျွန်တော်နောက်ကိုရောက်လာ။ဘာပဲပြောပြောဆိုပြီးတော့မလေးအဲ့ဒီတရားတက်ကိုယုံကြည်ခြင်းနဲ့ထည့်လိုက်။ဖယားရှိခိုးပြီးတော့အဲ့ဒီအသိတော်နေပြီးတော့ပါလေဆရာလာရောက်ပြည့်အတွက်ကြောင့်လို့ယေရှုတင်နေဆိုပြီးတော့ပါလေကျွန်တော်ကိုလေ ringgit 50တန်ကလေးကျွန်တော်ကိုအလှူဝေပေးကြစီးပွားတွက်တွက်မယ်ဆိုလို့ရှင်ကျွန်တော်ရှုံးတယ်50ရှုံးတက်စီလဲမရသေးတယ်ဒီအထီးလဲလာရသေးတယ်ဒီအသိတော်ကပချီးပဲဘာလို့50ထဲပေးရတယ်လဲဆိုပါစိတ်ထဲမှာလေเจตโนเลปวาซีปวาซีโนเวแท็กซี่แตงาเปลี่ยนล่ะแท็กซี่เปลี่ยนงาတော့งาริงกิเปียတော့45ချက်ပဲจันเน55ချက်ကျွန်တော်ရှုံးလေလို့နေဘုရားเจ้าရောက်လဲရောက်တော့ကျွန်တော်တက်မယ်လို့တော့တက်ဖက်ကနေပြီးတော့มาအမျိုးသမီးတယောက်ကဟေးဆရာအားလားဟုတ်ကဲ့ကျွန်တော်အားပါတယ်လာခေဟုတ်ကျဆရာကိုထမင်းကျွေးချင်တယ်ကျွေးလို့ရမလားကျွေးလို့ရတယ်လေကျွေးကျွေးကျွေးထမင်းစားတော့သူကလေကျေးဇူးတော်ဘူးပေါ့ကျေးဇူးတော်ဘူးထဲမှာသူဆုထားတဲ့ပတ်စံရှိတယ်ကျွန်တော်ပေးတဲ့ဥစ္စာချက်လေအဆအထောင်မကတော့ကနေဆုဘူးထဲသူကဆုထားတဲ့အရှုပ်ပဲရှိဆရာဒီအရာလေရွာမှာပုံမလို့ပါပဲဒါပေမဲ့ဆရာစိတ်ထဲမှာရမ်းနိုးဆော်တယ်ဆရာလက်ခံပေးနိုင်မလားကျွန်တော်ကပစာနဲ့တော့ပြောတာပေါ့အေးယူအမပေးမယ်ဆိုရှင်ယူအကိုပို့လိုက်စိတ်ထဲမှာကြတော့မြန်မြန်ပေးမြန်မြန်ပေးဆရာဘာဘူးနိုးဆော်လို့နိုးဆော်တယ်ဆိုလို့ရှင်ကျွန်တော်လက်ခံပါမယ်ယူလဲယူကိုကျွန်တော်လေးဖျားကြောင်းလေးကိုတက်သွားတယ်ကျွန်တော်နောက်ကလူကလည်းလိုက်လာသူအိတ်ခန်းနဲ့အဲခန်းနဲ့ကိုဝင်သွားတော့ကျွန်တော်လည်းချက်ချင်းမဲ့အိမ်သားဖက်ကိုပြေးပြီးတော့လည်းမနေနိုင်တော့ဘူးရှိတယ်ဆဆောကကျွန်တော်ပေးတာချက်လေအဆပေါင်းမြောက်များစွာဖခင်ပြန်ပေးတယ်ဟာလေလုယာကဲကဲပြောရအောင်စွန့်ကျက်တော်သူသည်စွန့်ကျက်တော်သူသည်ကျွေဝလိုက်ပြီဆရာတို့ချက်ကောင်းကြည့်ပေးပါစေဖခင်ရှိမှပေးတော့ရခတ်တယ်ဖခင်ကတိမတ်တော်မူသောကြောင့်အဆအထောင်မကကောင်းကြည့်ခံစားလာမယ်ဟာလေလုယာလက်ချီတဲ့မဟုတ်ဘူးတော့တလာပြီးတော့မှအဲလိစီမှာသူကနေပြီးတော့မှသူ့ရဲ့သားကိုအိုက်ရှုံတင်မကပဲနဲ့ဖယားနဲ့ကျေးဇူးတော်ချင်းပေါ့တယ်ဖယားသခင်ကျွန်မကိုယ်လေးမြေမုတ်ထက်ကချင်းမြောက်ရဲ့ဖယားရှင်ထတော်ပါမဆူတောင်းရဲ့ကိုဖြေရတယ်ဒါကြောင့်မလို့ဒီသားလေးဟာတဲ့တက်တက်လုံးဖယားရဲ့အတွက်ဖြစ်ပါစေဖယားကိုငားလိုက်တယ်ရောက်လိုက်ချက်ကောင်းကြည့်ပေးပါစေအဲ့ဒီတော့ကလေအဲလိစီမှာသားနှစ်ယောက်ရှိဟောဖရင်းနဲ့ဖီနာဟပ်လို့ခေါ်တဲ့တန်းနဲ့ရောက်ရှိတယ်အဲ့ဒီတန်းနဲ့ရောက်ကလေးအယံဆိုးတာတန်းနဲ့ရောက်ရဆိုးသူ့အဖေကရှစ်ပရောဟိတ်ကြည့်သူ့တန်းနဲ့ရောက်ကအင်မတမဆိုးတာဘယ်လောက်ကြည့်ဆိုးတယ်လဲဆိုတော့ရစ်ပူစော်နမက်နေရာမှာတုံးဖို့လေအမဲသားချင်းလူနောက်ပြီးတော့တဲတော်ရှိပါလေမကောင်းတဲ့မိမတွေနဲ့ပြစ်မှားကြတာတခါတလေငါပြောတယ်လို့လုပ်ငါလုပ်တယ်လို့မလုပ်နဲ့ညဖြစ်လားမသိဒါကြောင့်ကျွန်တော်ပြန်ပြောတယ်
သင်နှုတ်စရာဒီအသင်လူကြီးဒီသင်ထောက်ဒီအမြဲတန်တရီထားဟာလေလုယာပလင်ပေါ်မှာပြောတဲ့အရာတိုင်းဒီပလင်အောက်ရဲ့မိသားစုမှာတတ်သိဖြစ်ပါစေတတ်သိဖြစ်ပါစေကြက်ကြွရအောင်တမတော်ဝတ်ထုအခန်းကြီးတိအပိုင်ညာရှိထိုးတော့မရှိတော့လေသင်တို့ပေါ်တော့တရှင်းတော်ဝိညာဉ်တော်ရှင်းတဲ့တော့ခါတင်းတို့ဒီတကောခါရ၍ဂျေရုရှလင်မြို့မှာစတော့ယူရာပြည်ရှမာရိပြည်ယေကြီးဆုံးတိုင်အောင်ငါဤတတ်တဲ့ချစ်ချလိုက်ပြီဟုမိတ်တော်မူ၏ခါရတတ်တဲ့ချစ်ချင်အရာလေမိသားစုစီကစရာကိုမိမအတွက်တတ်တယ်ဖြစ်ပါစေကိုယ်ရောက်ကြတတ်တည်ဖြစ်ပါစေမိသားစုအတွက်တတ်တည်ဖြစ်ပါစေအသင်းတော်အတွက်တတ်တည်ဖြစ်ပါစေဟာလေလုယာကျွန်တော်သားတွေကိုကျွန်တော်အမြဲတမ်းပြောတယ်မသားတို့ဒီနေ့အသင်းတို့အသင်းသားများအတွက်တတ်တည်ဖြစ်ရအောင်ပုံတတ်တည်ဖြစ်အောင်ကျွန်တော်အမြဲတမ်းပြောလို့ရှိတယ်ဘုရားဘက်ကရှိကောင်းကြည့်ပေးပါစေပြန်ပြောမယ်နော်တဲ့ရဲ့မိသားစုမှာပထမဦးစွာတက်တည်ဖြစ်ပါ။ဟာလေလုယာ။ကျွန်တော်တက်တည်ပြန်ခံမယ်။ကျွန်တော်အမှုတော်ဆောင်ခါစကကျွန်တော်မိသားစုကိုလေကျွန်တော်ကဘာနဲ့အောက်ချုပ်ချင်တယ်လဲဆိုတော့အာနာနဲ့အောက်ချုပ်ချင်တယ်။ကျွန်တော်ညင်ညင်ညင်မလေးကိုဟေးလာကြဆူတော့မယ်။အဲ့လိုလူလေးတွေပေါ့။အာနာပါဝါနဲ့အောက်ချုပ်ချင်တ냐နေကြတော့ကဲမိသားစုစုတောင်းရအောင်ကျွန်တော်လုံတော့အဖေကိုခေါ်အမေကိုခေါ်ကျွန်တော်ညီမတယောက်ကစိတ်အရန်ကြီးရလို့တယောက်ရှိနာမည်တော့မပြောအရန်စိတ်ကြီးသူဆယ်ရဆံပွဲဖြစ်ရဆယ်ရဆံပွဲဖြစ်ရကျွန်တော်သူ့ကိုပြောဟဲ့လာခဲစုတောင်းမယ်နေနေတော့တောင်းလို့ငါညီမမဟုတ်ဘူးနေဆယ်ရဆံပွဲဖြစ်ရမှာမဆိုင်ဘူးနေတော့နေလို့စုတောင်းကြကျွန်တော်လေဒီလမနေညလို့ပေါ့ကဲကျေးဇူးတရားခဏထားခဲ့ပြင်းတဲ့တရားနဲ့သွားပြီးတော့ပါလေနင်ဒီလောက်တော့မစိတ်ကြည့်ရသလားကျွန်တော်တခါလေးဖြာရိုက်လဲရိုက်ကိုကျွန်တော်အမကနေပြီးတော့ပါငါမောင်လေနင်အမှုတော်ဆောင်ရကဘယ်ဖက်ကကျန်းစာခိုင်ပြီးတော့ပါညာဖက်ကလူလိုက်ထိုးလာတယ်ကျွန်တော်ဟေးဒီတော့ကစကားနာမထောင်ဘူးငါအရှက်တောက်တော့ပါလေငါ့ကိုနင်းလို့ချက်တယ်အခုငါအဘိုးတော်ဆောင်တော့ငါ့ကိုမရှူသေးချဘူးငါဘိုးတော်မဆောင်တော့ဘူးဆိုတော့အမေကလေနင်းဆောင်ချင်းဆောင်မဆောင်ချင်းတယ်ကျွန်တော်လည်းပဲမထူးတော့ဘူးဆိုမှကျန်းစာအုပ်ကိုတစ်ထားပြီးတော့မှဘုံဆိုင်ကိုပြေးအရှက်တောက်တော့မယ်အရှက်တောက်ဘုံဆိုင်ရှေ့ရောက်လဲရောက်ကောကျွန်တော်တတ်တဲ့ခနဲ့အရာကလေပြန်ပြီးတော့မှတတိပေးချင်းခရရလာတယ်ฮาเลลูยาเองกูมาเปลี่ยนတော့ပဲเนี่ยพระเจ้าก็ปี้ไปแล้วมาโกรตายังมาดิมากูไตก็มีตาสุมาตัดติพี่อ่ะมาตายังมาดิဆိုပြီးတော့มาดิအပြစ်ဝင်ချက်တောင်းပန်းပြီးတော့มาတရားလုံးဖရာတဲ့မျက်ရည်ချက်ကနှလုံးသွင်းပြီးတော့ဆူတောင်းတယ်ရောက်တဲ့ခါစကောင်းကြည့်ပေးပါစေฮาเลลูยาမိသားစုเนี่ยကျွန်တော်ပြန်ပြောမယ်တတ်တယ်ဖြစ်ချင်တာလေမိသားစုစီကစရအောင်ဟာလေလုယာကြီးစက်အဲလီလေသူလောက်တဲ့အလောက်ကရှစ်ပရောဟိတ်သူသားနှစ်ယောက်ကတည်းကတကယ်ဆိုးသွင်းတဲ့လူလေတကယ်မိုက်မဲတဲ့သူများတွေကိုတော့ပြောနိုင်တယ်သူရဲ့သားသမီးကိုတော့မတော်တဲ့နိုင်ဒါကြောင့်ဘယ်လိုမှစကားရှိလဲသူများခေါင်ကိုတော့ဖာချင်တယ်ကိုယ်ခေါင်ကိုကြတော့ခဏမဖာနိုင်ဘူးအဲ့ဒါပြတ်တယ်ฮาเลลูยาดาเมเลฮานากาเอลีเยตาดิบะลောက်เวซูซูพะยาเนสိတ်ฉะซวาสะกัดอะนะเนจันโอซโลชิเนทาแคมาบ่ฮอกกูชามวยลောက်ทาแคมาบ่เปียนคอตวามาดาเมฮานาสိတ်ฉะลากาเอลีบ่ฮอกกูพะยาตะชิเตนโดเยตาตะมีดิเลตรุตวายเนกูเตนโดบ่เมียนไนဒါကြောင့်ဖယားနိုင်အမြဲတစကအနံပါဖယားနိုင်ဆူတောင်းပေးပါခေါင်းကြည့်ပေးပါ
Hallelujah. Shabuila ka elina magine. Balok dale. Tabe kanire. Pamasaka sento sishi. Namati. Yoji tu asin. Namani. Tabero asin. Namato. Tamandosi. Takali generoni. Dine yoji tu chede. Nautiyako tamando chichin. Eta chatana. A gossoga. Dine yoji tu chede. Manapian. Tabero chiba. Tabeka. Tamando chiba. Hallelujah. Yentu guri. Non la je tu i. Je tu la ta la. Ta guri. La ta tu la ta la. Yongji tu a sin. Ta bero a sin. Ta mando a sin. Si to jang gane. Et ako yongji tu de bero kama mi. Yau la tashi kongji bima se. Shabu ila li. Tu ya si ya elika. Nga ko be chen koma le. Nga ko be chen kaima le. Nye ta to sen sa ni. Hallelujah. Lucia si batteiura. Era che shabuila e fuete. A cosa le yoto lu nuote ma fia kaunji pe la. Eri tema ta ma le chino nau lai fu le. A cu li a zamin ti la. A su. Tu go pia ta yo chi pa ma. Tu go pia ta yo kaunji pe la. Mia mia su dau pe ja. Ya ba ta shi kaunji pe ma se. PK ne ka chino si ma tu lai la. เอ้ตุ๊กแกตะตาเนี่ยดิพญาเจ้าตั้วคานี้เสียบ่พนักซีน้องบ่พนักซีไข่ดิจ๊ะสาอกไก่ตั้วดิพญาเจ้ายอกดิยีตังจิเชยูลาไปดิตุ๊กแกพญาก้องจิไปดิพญาเจ้าจี้ดิเฉฉิงเปเสียบ่พนักชุบไปดิเอ้งาตามะเล่งเนี่ยเสียก้องจิชูดิล่ะฮาเลลูยา ညအိတ်ခါဒီလေလာပြီးတော့ဆရာမောလာအေးငါသားမမောဘူးလာနေပြီးပြီးတော့မှဆရာကောင်းကြည့်ယူရနော်ကောင်းကြည့်ယူရနော်ဆရာကောင်းကြည့်ယူရနော်အိုးဒီသားလေးဒီလူလေးကြောင့်သူ့ကိုဖျက်ချင်းရောက်တာသူ့ကိုဖျက်ကိုဖျက်ကချင်းရောက်ချက်လှုပ်ချက်ကလေအရင်နှိမ့်ချတယ်ကောင်းကြည့်ယူတယ်ကျွန်တော်ပြန်ပြောမယ်ကောင်းကြည့်ဆိုတာယူတတ်မှရတာ Hallelujah! Shabuila e thori lagao. Elia beche khai male. Elia beche sakapio male. Tu ya siya nama nevi roma ta beche na. Ka biya du ko pio san bao. Ha jiya ka nga ne yan chula me lo pio san. Pio nga ne yan chula me lo pio. Ke ya beche shi ma se. Ana phaya ta khin ga le. Nya ja ro Shabuila. Shabuila ko phaya ka saka pyo chi. Ye prohe ko pyo ya ma. Da mae ye prohe ko saka ma pyo bu Shabuila ko pyo chi ma le. Takha ta ri ni aten do the ma phaya takhen ka te au sia ri ko ma pyo bae ne aten ta ri ko pyo chi ne chi le shi de. Ya ba ta kaung chi pe ma si. Ba chao eli ko phaya ka saka ma pyo chi na le. Tu ye tari ka le phaya saka na ma tha mu phaya ko ma thi mae ni pyu cha do cha phaya ka eli po ma a mya thwet de da cha saka ma pyo chin saka ma pyo chin era le ta tri cha hallelujah te ne chin no ke te chin no yak bi bi phaya saka ka ni ba cha ma cha ya le ba cha phaya saka ma pyo da le phaya a tat ma lo ma cha da le อัตตตามาพยาสกานามถองโตจ้าพยาตัดไม่จ้าได้หรอกฮาเลลูยาดีอาลีเราเกษาไม่ရှိပါဘူးဟိုอาเราเกษาไม่ชွတ်ตัวไม่ลงเนี่ยจรเอาพยาลีพยาสกาပြောเลยเลยสวยอ่ะงาโกชี้เหมี่ยวท้อตรุโกงาชี้เหมี่ยวมีงาโกบะทีเนี่ยมีอยู่ท้อตรุโดดีโตมาตะเยเตยจะได้มี Elia tadi si bawa ni, amnya cuma sekarang pior ni sekeluar ni. Baca, Elia ko pihak sekarang pior je. Ane tak teri cari. Hallelujah, jadi tak tiga kami. Jadi amu lo sangka saka. Kita cino hobi macam tanjeng cino ada kau mahoye. Baca macam ni lah, selek macam ni.
ဆယ်လေးမဖြစ်နဲ့တိုင်ရှင်ချင်းအတ္တတာဟောလို့ရှိရင်လည်းဝိညာဉ်တော်ဘိတ်သိမ့်မရှိဘာကြောင့်လဲကျွန်တော်ကိုယ်တိုင်မလောက်ဆောင်တော့အရာဟောနေတော့ချာယုံကြည်သူများတပြောမယ်တင်ဟောတော့တရားသည်တင်လောက်ဆောင်ပြီးတော့အရာဖြစ်ပါစေဟာလေလုယာပေကဆွေကျဲတော့အတ္တတာရှိတော်သူကပေကဆွေကျဲချင်းဟောလို့ရှိလေတိုင်ရှင်းသားဝိညာဉ်ဘိတ်သိမ့်ရှိဆူတောင်းချက်တက်တာရှိတဲ့သူကဆူတောင်းချက်အကြောင်းဟောရင်လေတိုင်ရှင်းသားဝိညာဉ်ကဘိတ်သိမ့်ရှိတယ်เอกอเยตะมัดพยายามจะแก้ติชิฮ้อเย็นเนาะเลยจนอ้ายะปายะฮ้อเดต่ายชิ้นชิ้นอัตตะจนบ่ฮ้อเย็นตัวก็บะลุบะเล่ขึ้นวินอยะใบ้ใต้เลยไม่สิบะลุผ่มะเล่จนจูซ้าจิเดโหลเดจูซ้าจิเดไม่อยากเสียตะบะก็เลยเสียพยาชิ้นลุชิ้นมาตัวก็จิ๋ยเย็นตะล่ะอ่ะจิ๋ยเย็นดะสิพยาชิ้นลุชิ้นมาวินคันเล่ตัดใต้คันนี้แล้วมาจิ๋ยไล่เตเลพยาจောက်ပြီးတော့มาဖြတ်သွားလိုက်လေစနေလေးညကျွန်တော်တောက်ပြီးတောက်ရင်တောက်ပြီးတောက်ရင်တောက်ပြီးတော့มาလေဆက်နာရဲထိုးရဲထိုးကောအကုန်လုံးဖွင့်ပြပြီးတော့มาတတာဘာဘာတဲ့ဘင်းတွေဒီမှာကျွန်တော်တရားဟောရအမေလာခဲ့ကျွန်တော်တရားဟောမယ်လာနာထောင်ရောက်ကြည့်သူကြီးကိုကျွန်တော်ပြောတယ်တင်းတော့မတိကြဘူးကျွန်တော်လေခိုးကြောင်ခိုးဝက်ဆယ်လေးအမြဲတမ်းတောက်တယ်ဒီနေ့ကစ၍မတောက်တော့ဘူးတောက်လို့ရှိရင်ဖယားကကျွန်တော်ကိုတန်ခတ်ပါစေတရားဟောလဲဟောပြီးကောအိမ်ပြန်သွားကြတယ်အမေကကျွန်တော်ကိုထမင်းကြံကြွေးတယ်ဘုရားဗောထမင်းကြံကြွေးတယ်စားလဲစားပြီးကောဒီမှာလေးကတက်ကတက်ဖြစ်လာမလွယ်ဘူးနော်နောက်တရားလိုက်တာပါလို့ကိုကကိုမြချင်ရတယ်လေတော့တရားလိုက်တာကဲဖရားလည်းခွလွတ်ပါစေအတင်းသားတွေလည်းခွလွတ်ပါစေဆယ်လေးတို့ကျွန်တော်ပြန်ရှာတော့ပြန်ရှာတော့လေတနည်းမှာတချောင်းလေးရှိတော့ဟာလေလုယာပြောလေမကိုက်ကျွန်တော်ယူပြီးတော့ပါလေအိမ်သားထဲမှာအာအရာပဲရှိတော့အရာသာရှိလိုက်ဘသူမှမမြင်ဘူးလို့ကျွန်တော်ထင်တာဖယားကမြင်နေ Hallelujah လူကမသိနေပဲဖယားသိတယ်ဖယားရှိမှဘယ်အရာမှကြွယ်ထားလို့မရဘူးဖတ်ထားလို့မရဘူးအဲ့ရတဲ့ဖယားရှိကောင်းကြည့်ပေးပါစေကြားထဲမှာကျွန်တော်ပြန်ပြောမယ်တော့ဥပမာကိုကျွန်တော်ဒေါက်တာရောဘတ်ထောင်းထိုင်တို့လေအရင်တော့ကမန္တလေးကနေပြီးလာရှုတက်သွားကြတယ်ပတ်လုံကထဲမှာအဲခွန်ကထဲမှာတို့တက်သွားကြတဲ့တော့လူတယောက်ကอีပေါက်อีပေါက်လဲဆိုတော့တိလေမလားအဲလေလေသွားတာอีပေါက်ကြီးလဲအမျိုးမျိုးရှိอีပေါက်တက်အမျိုးမျိုးရှိအချို့ကလေတီယူအချို့လေပက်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 အချို့သူညတ်ပြီးသွားမှာဆိုနေနေလေဟာပြလာတာညံဘီဖြစ်နေစုပ်နေအဲ့မှာဘာမီကျူးနဲ့ပီဇာနဲ့မက်ဒိုနဲ့ဟမ်ဘာဂါနဲ့နာနေပြီနာပြီပတူမြပောက်တလဲတို့သိချင်တယ်ကာသမားလည်းသိချင်တယ်ပတူမြပောက်တော့လည်းအော်ဒီလူမျိုးကြီးပောက်တယ်မကြဘူးဒါပထမချင်းမောင်းနေလန်တဝရေလဲရောက်လဲရောက်တော့ကဲချမ်းမကြီးချမ်းမကြီးခဏဆင်းမယ်ကျန်မာရေးစအပေါ်ပါတော့ကြပြန်တက်လာတော့ကားဆရာလေးဆော့ဆော့ကားတဲ့အီးပေါက်တဲ့သူကားခမပေးသေးဘူးဝဝနဲ့လူသမီးကြောက်နေတော့ပေးပြီလေပေးပြီလေပေးပြီလေခင်ဗျာပေးပြီလေကားဆရာလေးပြီးတော့အော်အီးပေါက်ကခင်ဗျာလားအယားရှိမှာဘာမှဖွထားလို့မရဘူးဟာလေလုယာကျွန်တော်အမေကျွန်တော်ပြင်လိုက်ตาตาเนี่ยง่าจ๊อกเสียบลูพยาโกจ๊าอย่าละแทงกองจิไปบาสขณะนี้เราทันตะลันนะทันตังก็ได้ไปแล้วบาเสียจัวครูใส่ละลงไปบาสรแล้วจนทันตังเลยยอกเลยยอกก็ไอ้นี่จะมาเลยไตไฟนี่รอ3ญาจนตรีผิดไตไฟยอกอ่ะดอกตาบุญทําลูกจ๊าพูดละไม่ตกอจีจะเราคุยไปจ๋าเลยมีคนเนี่ยสู้ตองไปจ๋าเลยအဲ့ဒီရလေပြန်ချမ်းမာလာတော့အခုဆိုလို့ရှိရင်လေဆလိတ်နဲ့မကြားချင်ဘူး
ဒါကြောင့်ကျွန်တော်ကျောင်းစာသင်တဲ့နေရာမှာအပြည့်အစုံပေးနေရှိတယ်အရင်တော့ကမိခလာတချင်းရှိတယ်ခလေးဆိုပါအားလုံးကိုအားလုံးကိုပြတ်သွားအောင်မင်းဖြည့်ရင်ဖြတ်ဒါမှမဟုတ်မင်းငါကိုဖြတ်ကြရကြရပြောအားလုံးကိုပြတ်သွားအောင်မင်းဖြည့်ရင်ဖြတ်ဒါမှမဟုတ်မင်းငါကိုဖြတ်ကြည့်ရှာမွေလာစီမစကားတရားပါတယ်ဖျက်စကားရောက်ပါတယ်အတန်ရောက်ပါတယ်ရှာမွေလာရှာမွေလာကလေဖျားတတ်မခွဲချတတ်တော့အဲ့ဒီစီပြတာဟဲ့ဆရာကျွန်တော်ရှိတယ်ဒုရကျေရှာမွေလာသူဆက်ပြစီပြပြနေဆရာကျွန်တော်ရှိတယ်ဂျီတော်အိမ်တော်ရဲ့မိရလည်းငိမ့်လာတော့မယ်ညတကောင်ရောက်ပြီတာကျကျေရှာမွေလာဆရာကျွန်တော်ရှိတယ်အဲ့ဒီရတော့ပေါ့မယ်အိုးငါကဖျားစကားမပြောချင်တော့ငါတပည့်စီမှာဖျားစကားပြောချင်နေပြီရောက်တဲ့ချိန်ကောင်းချင်ပြီပါစေကျွန်တော်ဆိုလို့ရှိရင်သူ့ကိုအကြံပေးမှာမဟုတ်အကြံပေးမှာမဟုတ်တခါတလေကျွန်တော်ကလေမြန်မာနိုင်ငံကပုံစံမျိုးနဲ့တခါတလေကျတော့လေအသိတော်ထဲမှာလေတာဝန်နဲ့အာဏာနဲ့မခွဲခြားတဲ့သင်အောင်ဆရာဆိုတာကတာဝင်အာနာမဟုတ်ဟာလေလုယာသင်ထားဆိုတာကတာဝင်အာနာမဟုတ်ဘူးသေစရာဆိုတာကတာဝင်အာနာမဟုတ်ဘူးဟာလေလုယာဒီအသိတော်ထဲမှာဘယ်သူ့ကိုဖယားကစကားပြောလဲဘယ်သူကဖယားတန်ကြားလဲအဲ့ဒါကြည့်တတ်ရတယ်ဖယားတန်ကြားတော်သူကိုနေရာပေးလိုက်ပါအသိတော်တစ်ခုလုံးဖျားစကားကြားသွားပါလိမ့်မယ်။အင်းတင်ကိုတိုင်းဖျားစကားတန်ကြားတော်သူဖြစ်ပါ။ဖျားစကားနားထောင်ပါ။ဟာလေလုယာ။ရှာမွေလာပြောမယ်နော်။အဲ့ဒါဖျားမျိုးစကားပြောနေတာ။ဒီတစ်ချိန်ကြီးအတန်ကြားလို့ရှိရင်လေ။အေးကိုရောငါရှိတယ်လို့ပြော။ကြည့်ခဏနေကြတော့ရှာမွေလာချက်ချင်းပြတော်ပြီးတော့မှကိုရောဒီမှာတားရှိတယ်ဒီမှာကျွန်တော်ရှိတယ်တားကိုဘာပြောမလဲတားကိုဘာခင်ချင်းအတင်းတော့ရထော်ပစ်ကျွန်တော်အရန်သဘောချတယ်ဟစ်ဆိုင်ရထက်ကငါရှိတယ်ငါကိုအတုံးပြုပါဟာလေလုယာဟာလေလုယာဟေရှာယကပြောတဲ့စကားရှမွေလာလည်းပြောတာနော်နာရှိတယ်အစင်သိရှိတယ်ဒီနေ့ဒီအသိတော်ထဲကယုံကြည်သူများဖခင်အတန်ကြားတဲ့ချိန်ခါမှာလေတားရှိတယ်တမီးရှိတယ်နာရှိတယ်ငါ့ကိုတော့ပြုပါဘာစကားပြောမလဲအစင်သိရှိတော့အသက်တာဖြစ်ပါစေတို့ပြားရှင်တို့ဒီရှိမောရကဲဟာလေလုယာတုံးကြည့်ကြရကဲဒီနေ့တော့ဟာလေလုယာဟာဟာလေလုယာအဲ့ဒါနဲ့ဖယားကရှာမွေလာနေကိုငါပြောမယ်နင့်စီယာအဲလီကိုလေငါနစ်ပေါင်းတော့ငါဆိုတော့ခေါင်းကြီးပေးချင်တယ်ဒါပေမဲ့သူဒီငါစကားနားမထောင်တော့ကြောင်းနင့်ကိုငါဆုံးမမယ်လို့ပြောတဲ့စကားသူ့အပေါ်မှာဆက်ဆက်ပြည့်စုံစေမယ်အဲ့ဒါတင်မကဘူးဣသရလူမျိုးမျိုးငါကိုဘာမှကယူမဆိုင်တော့ကြောင်းသူတို့ကငါကြွဖြစ်စေမယ်ဒါကြောင့်အဲလီရဲ့တားနှစ်ယောက်ဒီပြင်တက်တာကိုသူအထမ်းမှားသွားတဲ့အချိန်ခါမှာသူတို့လေသွားကင်ပြီးတဲ့အချိန်ခါမှာဖီနာဟပ်နဲ့ဟော့ဖနီတေးသွားကြတယ်အဲလီလည်းတေးသွားတယ်အစ်တဲလူမျိုးများဒီဘာဘီလွန်နိုင်ငံမှာနှစ်ပေါင်း90ကျူခံကြတယ်ကျွန်တော်အဖြေပေးချင်တယ်ဘာဖြစ်လဲဟာနာဒီဖယားနဲ့သွားတဲ့အချိန်ခါမှာယုံကြည်ခြင်းနဲ့သွားတော့ကြောင့်သူကိုရှာမွေလာဖခင်ကောင်းကြီးပေးတယ်။ဟာလေလုယာ။အဲ့ဒီရှာမွေလာဒီပရောဖက်ဖြစ်လာတယ်ကျမ်းစာက။ဒါပေမဲ့ငါပရောဖက်ပါလို့မပြောပေမဲ့သူပရောဖက်ဖြစ်ခြင်းအရာကိုလေဣသရေလကတခုလုံးကနေပြီးတော့မှရှာမွေလာပရောဖက်ဖြစ်မှသိလာကြတယ်ဟာလေလုယာ။သိလာကြတယ်။ဖခင်ကကြုံညာပေးလိုက်တယ်။ရပါတဲ့ချစ်ကောင်းကြီးပေးပါစေ။ဒီနေ့ယုံကြည်ခြင်းအဖြစ်ဖျားရှိမှတောင်းလျှောက်သောအရာတိုင်းဒီဘုံတော်အတွက်ဖြစ်တယ်။
ฮาเลลูยาก้องตะเนจ่อซ้องโลผิดดิอะจ่อมะลุฮานาคะตะลุงตุนเนฉิงคามาชามวยละพยาก้องจีเปตะลุตะเนยาตุนเนเจลุติเลเบพยาสีมาลาไกลาไกยงจีฉิเนลาบาฮานาเกตตอก้องจีเปละคันซาเมจ่อจ่อขวาเปจินเนอะยอกสีไดยาชิงก้องจีเปมาซีจ่อดาโลเวมะตะเยยาเป็ดเช็ดตะปุ๊บปี้ซูพี่รอมาชิมมกุกวยได้ฉิงคามาကျွန်တော်ပြောမယ်ဆစောကဟာနာလီသူများဒီကသူ့ကိုအရန်အထင်သေးပေမဲ့တနေ့ကျရင်မျက်နှာရတော့တမီးဖြစ်လာတယ်။ဘာကြောင့်လဲ။ယုံကြည်ခြင်းနဲ့အသက်ရှင်တော့ချာ။ဟာလေလုယာ။တနေ့ညတဲ့လည်းပဲယုံကြည်ခြင်းနဲ့ဘုရားရှိခိုးလာပါ။တဲ့အသက်တာမှာအသက်တော်ကျမ်းမာခြင်းမွေးဖွားပါစေ။အသက်တော်ကောင်းခြင်းမလားကနေ့မွေးဖွားပါစေ။အတေတော့အောင်မြင်ခြင်းခရင်မွေးဖောပါစေဟာလေလုယာဟာလေလုယာရှာမွေလာကဲ့သို့ကောင်းကြည့်မဲ့ခံစားတော်သူဖြစ်ပါစေဒါကြောင့်မလို့တချက်တပုတ်တဲ့ကုံတော်ချင်းမောနေတဲ့ချင်းခါမှာဘာလဲပြောပြောဟာနာအထက်ကရှာမွေလာမွေးတယ်လို့ငါအထက်ကဒီနေ့ဂျမ်းမာချင်းမွေးပါစေအောင်မြင်ချင်းမွေးပါစေကျွဲဝချင်းမွေးပါစေကောင်းကြည့်မွေးပါစေဆိုပြီးတော့ကဒီနေ့ယုံကြည်ခြင်းရှိတဲ့သူတိုင်းရှေ့ကိုလာခဲ့ပါအတူပဲဆုတောင်းမယ်နော်ကဲ့တချက်တပုတ်နဲ့ကုံတော်ချင်းမောရပါI worship the chili.